အားလုံးပဲမင်္ဂလာပါဗျဒီတစ်ခေါက်ကျွန်တော် review လုပ်ပေးမယ်ဖက်နက်လေးကတော့ Okay Nike ရဲ့ပထမဦးဆုံး basketball shoe တင်ရဖြစ်တယ်လို့ Nike ရဲ့ Air technology ကိုပထမဦးဆုံး release လုပ်ခဲ့တဲ့ Nike Air Force 1လေးပဲဖြစ်ပါတယ်ဗျဆိုတော့ကျွန်တော်တို့အတူတူဒီဖက်နက်လေးကိုဖွင့်ဖောက်ပြီးတော့အတူတူလေ့လာကြည့်လိုက်ရအောင်ဗျစသဖြင့်ကျွန်တော်တို့ဒီဆက်ကူဒါလူတိုင်းသိရဒီဆက်ကူကတော့ဆက်ကူမှာတော့ကျွန်တော်တို့ AF1 ဆိုပြီးတော့စာသားလေးအပြည့်ပဲပေါ့နော်ဆိုပြီးရင်ဒီမှာ local လေးတစ်ခုပါမယ်ကျွန်တော်ဖက်တစ်ချက်ထုတ်ကြည့်So white triple white တော့ဘူးရဲ့ဝေးကိုကောင်းလေးပြန်ထည့်လိုက်မယ်ချက်ကြည့်ရအောင်ဒီအတိုင်းပဲကျွန်တော်တို့ F1 ကတော့ triple white black on black အမျိုးကြီးလာတယ်ဒီကောင်လေးကတော့ triple white လေးပေါ့ဆိုတော့ဒီမှာတော့ Nike logo နဲ့ဒီထိပ်လေးမှာတော့ color way လေးတွေနည်းနည်းပြောင်းသွားပြီဆိုတော့ color way တွေအများကြီးရှိတယ်ကိုကြိုက်တဲ့ color way လေးတွေကို feeling လာတဲ့ color way လေးတွေကိုဝယ်ယူပြီးတော့စီးလို့ရပါတယ် Okay ဒီ Nike Air Force 1လေးကို Nike ကုမ္ပဏီကနေပြီးတော့1982ခုနှစ်မှာစပြီးတော့ release လုပ်ခဲ့တယ်1984ခုနှစ်မှာပြန်ပြီးတော့ထုတ်လုပ်မှုကိုရပ်တန့်ခဲ့တယ်1986မှာပြန်ပြီးတော့ re-release ပြန်လုပ်ခဲ့တယ်ပြန်ထုတ်ခဲ့တယ်ပေါ့ဗျာပြောမယ်ဆိုတော့ကျွန်တော်အခုချိန်ထိအများကြီးပဲ collaboration လုပ်ထားတဲ့ဟာတွေရော artist တွေနဲ့ရောတခြားအဲ့လိုနာမည်ကြီးတဲ့ celebrity တွေနဲ့ရောအများကြီး collaboration တွေထွက်တာတွေရှိတယ်ဆိုကျွန်တော်တို့မနှစ်ကတော့မှ G-Dragon Travis Scott နဲ့လည်း collaboration လုပ်ထားတဲ့ Nike Air Force 1လေးဖြစ်တယ်ဆိုတော့ကျွန်တော်တို့အသေးစိတ်ဖက်နက်လေးကိုတစ်ချက်အတူတူကြည့်ကြည့်အောင်ဒီမှာကချုပ်ရိုးဒီကောင်ကတော့ချုပ်ရိုးချုပ်သားကျိုးနဲ့ချုပ်ထားတဲ့ခုံနဲ့ကျွန်တော်တို့အပေါ်ကလေသာဆန်အသားနဲ့ဒါလူတိုင်းသိတယ်အဲ့ဒီအသားနဲ့ကျွန်တော်တို့တွဲပြီးတော့ချုပ်ထားတဲ့ချုပ်ရိုးချုပ်သားရှိမယ်အဲ့ကောင်အထာကြီးရလဲတကယ်ကျဲတယ်ပြီးတော့ဒီမှာ line လေးပါမယ်ဒါကတော့လူတိုင်းကျွန်တော်တို့မြင်မှုနေကြပုံစံလေးကိုကျွန်တော်ပြန်ပြီးတော့ပြပေးတာဖြစ်ပါတယ်ဒီဖက်နက်ရဲ့အသေးစိတ်တချို့မသိသေးတဲ့လူတွေအတွက်ပေါ့နော်ဆိုတော့ဒီမှာ air ဆိုတဲ့ကောင်လေးပါမယ်ဒီကောင်လေးပါမယ်ပြီးရင်ဒီမှာဖင်ပါလဲဒီမှာ Nike Air ဆိုတာလေးပါမယ်ပေါ့နော်ဒီကောင်ကတော့ main logo ပေါ့ main logo ကတော့ဒီမှာ reflection color way နဲ့လာတယ်ဒီမှာလည်း reflection color way ရှိမယ်ဆိုတော့ကျွန်တော်အတွင်းထဲကိုတစ်ချက်ကြည့်ကြည့်အောင်အတွင်းထဲကဆိုဆောင်းမိုက်ရောတစ်ချက် show ကြည့်အောင်အတွင်းဆိုလေးတစ်ချက်တော့အတွင်းဆိုကတော့ကျွန်တော်တို့ဒီ Nike ရဲ့ပထမဦးဆုံး Air technology ကိုစပြီးတော့ release လုပ်ခဲ့တဲ့ Suede ဖြစ်တယ်ဗျဆိုတော့ဆောင်းမိုက်တယ်စီးလိုက်ရင်တော့လန်ထွက်နေမှာဆိုအောက်ခုံကိုလည်းတစ်ချက်တော့ကျွန်တော် show အောင်အောက်ခုံလေးတစ်ချက်ကြည့်အောင်သူရဲ့ design သူရဲ့အနေထားလုံးဝလက်ဆက်တွေကွာလုံးဝ fresh ဖြစ်တယ်ကွာဒီလားဒီမှာအောက်မှာ Nike logo နဲ့ Nike တစ်စိမ့်ပါအောင်မယ် Okayဆိုတော့ Nike ကဘာကြောင့်ဒီလောက်ကြီး wow white ဖြစ်သွားတာလဲဆိုတော့ကျွန်တော်နီလီလို့ခေါ်တဲ့ rapper တယောက်ကဒီ Air Force 1ရဲ့အကြောင်းကိုကျွန်တော်တို့ဆက်ပြီးတော့တချင်းဆိုခဲ့2002မှာဆိုတော့အဲ့ဒါကြောင့်ပို့ပြီးတော့ wow white ဖြစ်သွားလို့ပြောလို့ရတယ်ပြီးတော့ကျွန်တော်နောက်တစ်ခု recommend ပေးချင်တာဘာလို့ recommend ပေးချင်လဲဆိုတော့ streetwear culture ဘက်ကိုသွားမယ်ဆိုရင်ဒါမျိုး Air Force 1 logo ကိုကျွန်တော်ကတော့ဝင်စေချင်တယ်လေအတူပေါ့နော်တကယ်လို့ basketball culture ဘက်ကိုသွားမယ်ဆိုရင်တော့ high ရဲ့ mid ရဲ့ကိုဝယ်ဖို့ကျွန်တော် recommend လေးပေးချင်ပါတယ်သူကတော့အနည်းဆုံးကျွန်တော်တို့ဒေါ်လာ250ပတ်ချလဲမှာရှိမယ်ဗျ site ပေါ်မှာလည်းမူတည်မယ်နိုင်ငံတစ်ခုနဲ့တစ်ခုရဲ့ counter တွေပေါ်မှာလည်းမူတည်ပြီးတော့ဈေးကတော့အပြောင်းလဲရှိနိုင်ပါတယ် F1 ဆိုတာနဲ့ sneaker collector တွေ sneaker crazy တွေ
sneaker ဟိတွေမှာရှိလေးရှိတာရှိတဲ့ sneaker တင်ရလို့ပြောလို့ရတယ်ဗျဆိုတော့ခင်ဗျားတို့လည်းရှိထားတဲ့ hip hop icon ဆိုလည်းမမဘူးဆိုတော့ကျွန်တော်ကတော့သဘောကျတယ်ကျွန်တော်လည်းဝယ်အောင်မယ်ကြည့်ပြတာအားလုံးကျေးဇူးတင်ပါတယ်နောက်ဖက်နဲ့ review တွေမှာပြန်တွေ့ပါအောင်ပဲဗျ